နမိတ်ရှိတယ်ဆိုဟုတ်လားဒါတော့မှညံကောင်းတဲ့သူကတမ်းမြင်နေဖေမာနောက်နမိတ်ဆိုတာနော်ဖေမာကြီးလည်းတိလားအေးအဲ့ဒါပဲနော်တိသွားရင်တခါတည်းတမ်းမြင်တာနော်ဖေနှမ်းမှာနောက်နမိတ်ရှိတယ်ဆိုတာအဲ့ဒါဆိုတော့နောက်နမိတ်ကဘာဆုံးနာကိုရှာတမိတ်မိအေတုဆုံးနာကိုရှာဘာတွေ့သွားလဲအေဆုံးနာကိုတွေ့သွားတယ်တဲ့အဲ့ဒါဆိုတော့အေဆုံးတယ်လို့ဘယ်လိုတိရလဲဝါအပေါအေဟုတ်လားအေကတဝိထူးဖြစ်နေလို့အဲ့ဒါဆိုအေလေးကိုဘယ်လိုတက်ပေးရလဲကြောင့်ဝါပါကြီးတော့ဝါပါကြီးလဲဝါဝါလုံးမှာတော့မလုံးနဲ့ဟုတ်လားအရှိမပါကြီးလဲပစ္စည်းနဲ့တီးခဲ့တယ်အဲ့ဆိုတော့ဘာကြောင့်ဝါပစ္စည်းကြောင့်အမလေးတော်လိုက်တာဝေဘယ်လိုနဲ့ပေးမလဲဝါပစ္စည်းကြောင့်အဲ့ဒါနံပါတ်ဘယ်လောက်ပြီးသွားတော့တက်ပြီးတော့ပြီနံပါတ်2ဘာလို့ချာကာရီတဲ့ကာရီကဘာဆုံးတော့ချာတာကြီးရဲ့နန်းရဲ့တွေ့ရလားဒီမှာတာကြီးမဆုံးဘူးလားဆုံးပါရဲ့တာကြီးဟုတ်လို့နဲ့ပေးလိုက်လေပြီးပါအေးရှင်းပါပါလေးကြံခဲ့တယ်ကြည့်လေးကြံခဲ့တယ်အဲ့ကောင်နဲ့တူတဲ့တရာလေးရှိတယ်ဗာတရာလေးလည်းတည်လားကြည့်ပါကိန်းတရာလေးတိတိတင်လေးပြောင်းနေတာနော်ပါပါအဲ့ဆိုတော့ဗာတရာဤကိန်းတရာဤကိန်းတရာဗာတရာဤကိန်းတရာဤနောက်ဆုံးဗာနဲ့ဗာနဲ့ကြံခဲ့တော့တာကြီးရဲ့စလုံးရဲ့ဝါနဝါကွာစီပါရဲ့လားမပါရင်ထည့်เสียမလို့ဝါနဝါကွာစီကပါရင်ထည့်ပေးလိုက်မပါရင်မထည့်နဲ့เนาะအဲ့တော့ဝါနဝါကွာစီဥပါလားလို့ကြည်လိုက်တော့ပါရဲ့လားမပါဘူးအဲ့ဒါဆိုတော့နောက်ဆုံးကြံတာပါလို့မှတ်ကာရီယာလို့မှတ်ကြံခဲ့တာကနဲ့စနဲ့ကြံတာဘယ်ရဘယ်ဟာပါမဟုတ်ဘူးလဲစတော့ဝါတော့နဝါတော့ကွာစီတော့စင်းနဲ့ထည့်ရမယ်လို့ပြောထားလားပြောထားဘူးစအောင်လို့နဲ့ပေးတာလေတစ်လုံးတည်းဆိုရင်လေตาเลียงอ่ะเนเนเลยပဲရှိอ่ะ3 4ตบပဲရှိอ่ะခုနောက်ကမမိထားလိုက်တော့စဆိုရင်လဲလို့တာမှတ်ထားစဆိုရင်ပါလဲလဲနှလုံးဖြစ်ခဲ့ရင်၎င်းတစ်လုံးနဲ့ဆိုရင်လဲနှလုံးဆိုရင်၎င်းဩပီအဲ့မှာဝေနဲ့စနဲ့ချိန်လိုက်ဆိုရင်အဲ့စအဲ့လဲကဘယ်နှမှာတော့ကက်လဲတို့အဝါပစ္စည်းကြောင်းလဲဘာပေါ့လားအဲ့လဲကိုထည့်ခြင်းတဲ့နေရာတော့ထည့်လို့ရလားမရဘူးဦးစင်းကဘယ်သူနဲ့တွဲလို့ပြောတော့ဝေနဲ့တွဲလို့ပြောတယ်ဆိုသူနဲ့တွဲပေးလိုက်ဝေစာဘ ᱹ ကြောင့်လဲဘ ᱹ ကြောင့်လဲဝေစီကြောင့်အဲဝေစီကြောင့်လဲဆိုတော့အဲ့မှာကနေကသူကပါသွားပြီနော်ခုနကဆက်စားခြင်းမမပြောတာနော်အဲ့မှာကနေကပါတော့ရင်နောက်ဆုံးကြံခဲ့တာဘ ᱹ လဲကာကြီးကျန်တာပါလို့မှတ်ကာရိယဆိုတာပါပြောတာတော့အပြုအဲ့ဆိုတော့ကပါတီပစ္စည်းတော့ကပစ္စည်းထည့်လိုက်တယ်အပြုဆိုတော့အပြုတ်လေးထည့်လိုက်တယ်တလုံးနဲ့ဆိုတော့ဘလို့ထည့်ဒီကာကာအပြုတ်ဒီကရိယာထည့်ဟောတိဖြည့်ဤတဘောပေါက်လားစောင်းထဲမှာခြာရည်လိုက်ကိတ္တကဝိစာနံပါတ်2အစင်တိုင်းရေနော်ဒီလိုတောင်းလိုက်ရေခုနလိုအရှိမီးထားနဲ့နော်ပေါ်တင်ရေးမယ်ရေးပင်းတောက်စင်ရေးရေးပင်းအောက်မှာအနက်ချရေးမယ
ရေးပြကြပြီလားဘုရားဆရာတော်များမြင်ရလားမြင်ရပါမြင်ရနော်ဟုတ်လားနားလည်လားโอเคတရားပြီးပြီနော်ကိုပြီးပြီလားနောက်နှစ်ပိုက်ကပါနေလေตําไมซ้อยิมโลเนเปยมีซ้อยิจาเอซ้อยิจาตุซ้อยิโตจาตุจองตะจีซ้อยิอีนนันซ้อยิโตอีโตอีหึเตียพ่อบอกเกดากาวิสะเกดาคุยเลยดิจิมั้ยนางนมัยชาတွေ့လားပြရတော့ဘာဖြစ်လို့နောက်နမိတ်လို့တီးရတော့အေပါလို့လားအေပါလို့လို့ပြောလို့ရလားဘာဖြစ်လို့အေဆုံးလို့ဆုံးလာနဲ့ပါတာမတူဘူးလို့ဆုံးလာနဲ့ပါတာတူလားမတူပါဘူးမတူဘူးဟုတ်ပြီလားပါဆုံးလို့အေးဆုံးလို့အေးဆုံးလို့ဟုတ်ပြီနော်အေးပါရုံနဲ့ရလားမရဘူးအေးပါလဲဆိုရင်တွက်နေတလုံးနဲ့လဲပိုင်ပါမယ်ရှေ့မှာလဲပိုင်ပါမယ်နောက်မှာလဲပိုင်ပါဂျားထဲမှာလဲပါခြင်းပါနေမှာအဲ့လိုပါလိုက်ရလားမရပါဘူးပါဆုံးလို့နောက်ဆုံးမှာအေးရှိနေလို့ဘယ်မှာပါရှိနေလို့နောက်ဆုံးမှာအေးရှိနေလို့ဘာလို့တိလိုက်တာဘာလို့တိလိုက်တာနောက်နမိတ်တော့နောက်နမိတ်တော့တိလိုက်တာအဲ့ကိုရင်းလေးထထစတင်နေဘာလို့နော်ထမတည့်ရအေးโอเคကဲဟုတ်ပြီအေးရဘလို့နဲ့ပေးတယ်ကြောင်ဘဝပါကြီးလေယတိပါအဲ့တော့ဝေယတိပါဘဝပစ္စည်းသာလေဝေသာဘဝပစ္စည်းလေဝေသာဘဝပစ္စည်းလေနားလည်လားမှန်ပါနားလည်တဲ့သူ